အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့တွေရဲ့ဘဝမှာဝါသနာနဲ့ငွေကိုဘယ်ဟာရွေးရမလဲဆိုပြီးရွေးရခဲ့တဲ့အခြေအနေတွေကိုကြုံပြကြမှာပါကဲမိတ်ဆွေတို့အနေနဲ့ဝါသနာကိုရွေးမှာလားငွေကိုရွေးမှာလားဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခါဝါသနာနဲ့ငွေဘယ်ရာကိုရွေးချေတည်တယ်လဲဆိုတဲ့အကြောင်းကိုကျွန်တော်ရှင်းပြတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာလူတွေမှာကိုစီကိုစီရှင်းမကောင်းတဲ့ပြဿနာတွေရှိကြပါတယ်တယောက်နဲ့တယောက်မတူကြသလိုတယောက်မှုတွေလည်းကွာခြားကြပါတယ်။လောကမှာမတူညီမှုတွေကနေရယူတာပိုများနေပေမဲ့လည်းတူညီတဲ့ဒုက္ခတစ်ခုကိုလည်းလူတိုင်းနှိပါခံစားခဲ့ကြဖို့ပါပါ။အဲ့ဒါပါလဲဆိုတော့ဝါသနာနဲ့ပတ်စံဆိုတဲ့လမ်းဆောင်တစ်ခုပေါ်ရောက်နေတဲ့အချိန်ပါပဲ။ဘဝမှာဝါသနာဆိုတာယီမန်ချက်တွေရှင်တန်ပုတ်ဖွားရာကိုယ့်ဘဝရဲ့အတိတ်ပဲဖြစ်တယ်လို့ပတ်စံဆိုတာကလည်းလောကရဲ့ဘီရင်တစ်ပါးလိုတောင်သင်စားကြတဲ့အရာပါ။ဒီနှစ်ခုကိုရွေးရမယ့်အချိန်ရောက်လာတဲ့အခါကျရင်တော့ဘယ်သူမဆိုတပူတပြင်းတက်ပြင်းချမှုကြမှာပါပဲဘဝမှာလိုအပ်နေတဲ့အရာတွေကအများကြီးရှိပါတယ်အဲ့ဒီအရာတွေကိုပိုင်ဆိုင်နိုင်ဖို့ဖြည့်ဆည်းနိုင်ဖို့ကြတော့ပတ်စံဆိုတာလိုအပ်လာပြန်တယ်ဒါပေမဲ့လည်းတစ်ချိန်တည်းမှာဘဝရဲ့အနှစ်တရားတွေပျောက်ဆုံးရပြန်တယ်တချို့လူတွေရဲ့ဇန္တာကိုပတ်စံကဖြည့်ဆည်းပေးနေချိန်မှာတချို့လူတွေရဲ့အိမ်မက်တွေကိုဖြည့်ဆည်းလိုက်ပါတယ်တချို့တွေပျော်ရွှင်မှုဖြစ်နေတဲ့အချိန်မှာတချို့တွေကနာကျင်မှုနဲ့မျက်ရည်တွေဖြစ်နေရပြန်တယ်။ပြောရရင်ဒီလန်းလျှောက်ရအခက်ဘလန်းလျှောက်ရအခက်ဆိုပေမဲ့ဒလန်းကိုတော့ရွေးချယ်ရမှာပဲလေ။ဒီလိုမျိုးဝါသနာနှောက်လိုက်ခြင်းပေမဲ့လိုက်လို့မရတဲ့ဒွိဟအခြေအနေဖြစ်လာတဲ့အခါအုံနှောက်နဲ့နှလုံးသားမျှတအောင်ကြိုးစားပြီးစင်ချင်းဆုံးဖြတ်တတ်ဖို့လိုပါတယ်။ပတ်စံဆိုတာကပါပေါ်မှာတော့အရန်ကိုတကိုးကြည့်တဲ့အရာပါ။လိုချင်တဲ့အရာမှန်သမျှကိုပတ်စံနဲ့ဝေနိုင်တယ်။ပြောရရင်ကိုတယောက်တည်းမကပါဘူး။ကိုမိပါတွေမိသားစုတွေလည်းပိုအဆင်ပြေနိုင်ပါတယ်အပူပင်ကင်းကင်းနဲ့ပိုပြီးတော့နေနိုင်တာပေါ့မိသားစုစားဝတ်နေရတွေပိုပြီးပြေလည်သွားနိုင်ပါတယ်ဒါပေမဲ့တစ်ဖက်မှာလည်းကိုမကြိုက်တဲ့အရာတွေကိုမချစ်တော့လဲအောက်ကနန်းဆိုတဲ့စကားလိုပေါ့လောက်ရမှာပါနေတိုင်းကိုကိုကိုဖိအားပေးပြီးတော့ပတ်စံတွေလုပ်နေရလိမ့်မယ်ကိုဖြစ်ချင်တာတွေကိုငဲကြည့်နေရောကလွေးရင်ဘာမှတတ်နိုင်မှာမဟုတ်ပါဘူးဘဝကလည်းအတိတ်ပဲမဲ့ရင်မဲ့နေလိမ့်မယ်ဒါလေးတွေတော့ကြွားချတာပေါ့ဒါပေမဲ့ကိုကတာပတ်စံဆိုတာကိုယ်ရည်မှန်းချက်တကူပါပတ်စံရှိနေရင်ပြောတယ်ဘာမှမလိုဘူးဆိုပြီးခံယူထားတယ်ဆိုရင်တော့တမျိုးပေါ့နော်တကယ်လို့ဝါသနာပါတဲ့လမ်းကိုလိုက်ခဲ့ရင်တော့ပတ်စံကိုရွေးချယ်တယ်လို့ကိုဘဝကအစဉ်ပြေခြင်းမှအစဉ်ပြေပါလိမ့်မယ်ဒုက္ခတွေခံစားရလိမ့်မယ်ပြင်းပြင်းထန်ထန်စူးစမ်းရလိမ့်မယ်မိဘတွေဆွေမျိုးတွေကအပြစ်တင်တာခံချင်းခံရမယ်အတုံးမကြတဲ့သူဆိုပြီးဘာမှမဖြစ်သေးခင်တော့လက်ညှိုးထိုးရင်ထိုးကြလိမ့်မယ်ပြောရရင်ပိုင်ခင်လန်းနဲ့ခရောင်လန်းကွာခြားတယ်လို့ပဲကိုဝါသနာပါတဲ့လန်းခရောင်လန်းဖြစ်နေနိုင်ပါတယ်ဒါပေမဲ့ကိုကိုကိုဖိအားပေးနေစရာမလိုတော့ဘူးပင်ပန်းပေမဲ့ကြာရှုံးပေမဲ့ပြောနေပါလိမ့်မယ်နေ့ရက်တိုင်းကအတိတ်ပဲရှိပြီးကိုဘဝကြီးရှင်တန်ရကြိုးနှက်တယ်လို့ခံစားရလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ကိုချစ်တဲ့အရာကိုလုံနေရတာကိုလုံနေတဲ့အလုပ်အပေါ်မှာလည်းအပြည့်အဝအာရုံစူးစိုက်ပြီးပိုတော့တဲ့အောင်ပိုအောင်မြင်လာအောင်လဲအမှန်အပြည့်နဲ့စူးစမ်းနိုင်ပါလိမ့်မယ်ဒါပေမဲ့ပြည့်စုံမှာမဟုတ်ဘူးအောင်မြင်တဲ့ခင်ခက်ရောင်းကန်ရလိမ့်မယ်လူတိုင်းကတော့ဝါသနာပတ်စံပျော်ရွှင်မှုတွေထဲကတစ်ခုမဟုတ်တစ်ခုတော့စုံချုံရတာကြီးပါပဲအလုံးပိုင်ဆိုင်ထားရင်တော့အရန်ကန်ကောက်တာပေါ့ပတ်စံနဲ့ဝါသနာနောက်ကိုလိုက်ရင်ဖြစ်နိုင်တာလေးတွေကိုနှန့်ရှင်ပြပြီးတော့ပြီတည်င်းကောင်းတစ်ခုပြောရရင်တော့အကောင်လုံးအစိုးကြီးလည်းမဟုတ်ပါဘူးပတ်စံနဲ့ဆိုရင်ကိုယ့်အရေးချင်းတွေတဖြည်းဖြည်းချင်းမြှင့်တင်ပြီးကိုယ်ဝါသနာပါရာကိုယ့်ရဲ့အိမ်မက်တွေပြန်ပြီးတော့အကောင်ထဲဖို့ခွင့်ရှိပါတယ်ဝါသနာနှောက်လိုက်ရင်လေစူးစမ်းရင်ရောင်းကန်ရင်နဲ့ပတ်စံဆိုတာကိုနှောက်လိုက်ဖြစ်လာနိုင်တယ်အကောင်နဲ့အစိုးဆိုတာတုံတွဲနေတာပါပဲဘယ်ရာကိုပဲရွေးရွေးရရှိပိုင်ဆိုင်လိုက်တာရှိမယ်ဆုံရှုံသွားတာရှိမယ်ဒါအပေးอยู่တဘာဝပဲလေတချို့တွေကပတ်စံကိုရွေးချယ်တယ်အောင်မြင်တဲ့လူတွေရှိတယ်ကြာရှုံးတဲ့လူတွေရှိတယ်တချို့ကတော့ဝါသနာကိုရွေးတယ်ဒီနေရာမှာလည်းအောင်မြင်တဲ့လူနဲ့ကြာရှုံးတဲ့လူရှိကြတာပဲဒီအရာကိုရွေးမှအောင်မြင်မယ်လို့သတ်မှတ်ထားတာမျိုးမရှိပါဘူးဘာမဆိုဖြစ်သွားနိုင်တယ်လေဒါကြောင့်စဉ်စားဆုံးဖြတ်ရမှာကကိုယ်ပိုင်ပါအောင်မြင်မလားမအောင်မြင်ဘူးလားဆိုတာလဲကိုယ်ပေါ်မူတည်တာပါကိုဘဝကဘယ်လိုဖြစ်နေလဲဘယ်လမ်းလိုက်တည်တယ်လဲရင်ဆိုင်ရမှာတွေအစင်သစ်ဖြစ်ရလားဘယ်ရာကအရေးကြီးဆုံးလဲဆိုတာကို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 စမ်းစစ်ပြီးကိုဘဝအခြေအနေနဲ့သိတော့မဲ့လမ်းတစ်ခုကိုရှောက်ရမှာပါပဲအဲ့ဒီတော့ဝါသနာနဲ့ပတ်စံကြအကောင်အဆိုးကိုချီချိန်ပြီးတော့တေချာချင်ယူစဉ်းစားပါနောက်ဆုံးသိတော်တဲ့အဖြေတစ်ခုထွက်လာပါလိမ့်မယ်အလုံးပဲဝါသနာနဲ့အိမ်မက်ကြရွေးချင်မှုတွေမှန်ကန်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ